မင်္ဂလာပါရှင် The Reader Burmese Channel မှာကြိုဆိုလိုက်ပါတယ်အခုဖတ်ပြပေးမယ့်စောင်းပါလေးရတော့အလီဘာဘာမှပိုဆုံးကျူရေးသားထားတဲ့အသုံးနှင့်အဖြုံးဆိုတဲ့စောင်းပါလေးပဲဖြစ်ပါတယ်ရှင်အသုံးနှင့်အဖြုံးကိုခွဲပြပါဆိုနည်းနည်းတော့တိုင်ပတ်ပါတယ်ဒါတွေကအသုံးတွေပါဒါတွေကတော့အဖြုံးတွေပါဆိုပြီးအဖြုံနဲ့အမဲကန့်သက်ခွဲခြားလို့မရတာတွေများပါတယ်ပစ္စည်းတစ်ခုတည်းကိုဝယ်သုံးနာခြင်းတူပေမဲ့တယောက်အတွက်ကအသုံးဖြစ်ခြင်းဖြစ်ပြီးနောက်တယောက်အတွက်ကျတော့အဖြုံးဖြစ်ခြင်းဖြစ်နေပါလိမ့်မယ်။ဥပမာဈေးကြီးပေးရတဲ့အကောင်စားမိတ်ကပ်တွေကိုအမျိုးသမီးနှစ်ယောက်ဝယ်သုံးပါတယ်။တယောက်ကတော့ရုပ်ရှင်မင်းသမီးပါ။နောက်တယောက်ကတော့ရုပ်ရှင်မင်းသမီးမဟုတ်တဲ့တာမန်ဝန်ထမ်းပါ။ရုပ်ရှင်မင်းသမီးဝယ်သုံးနေဆိုတာကသူ့အတွက်ကလိုအပ်လိုပါ။အလို့အတွက်သုံးတဲ့ငွေပါ။မင်းသမီးဆိုတော့သူ့မျက်နှာလေးလှနေဖို့လိုတယ်မဟုတ်လားသူ့ဝင်ငွေကောင်းမကောင်းကသူ့သရုပ်ဆောင်တာကောင်းတာပေါင်းသင်းဆက်ဆံရေးကောင်းတာအပြင်သူ့မျက်နှာလေးလှနေတာဘောလဲမူတီနေရာကိုမင်းသမီးကိုအားကြပြီးတာမန်ဝန်တန်းမလေးတူကဒီမိတ်ကပ်ကိုဝယ်လူနေရင်တော့ဝယ်လူတဲ့အတွက်လှချင်းယုံကလွဲပြီးမြင်သာတဲ့အကျိုးမြတ်ရေရေရာရာမရှိရင်တော့ဒါကအဖြုံးဖြစ်သွားပါပြီစေးတင်ပြီးအရေးအသွေးကောင်းတာမျိုးပဲရွေးဝယ်တင်ပါတယ်တနခါရေချဲလေးလဲလိမ့်ထားလို့ရပါတယ်ဒီတော့အသုံးနှင့်အဖြုံးကိုဘယ်လိုခွဲမလဲ1လိုအပ်တာလားလူချင်တာလားငွေမသုံးခင်မှာမငွေခင်မှာကိုကိုကိုရိုးရိုးတတပြန်မေးရမှာကတကယ်လိုအပ်လို့သုံးတာလားလူချင်ယုံတတလားဆိုတာပါပဲလူချင်ယုံတတဆိုရင်တော့ဒါကအဖြုံးပါပဲဥပမာအပေါ်ကအကောင်စားမိတ်ကပ်ကိုမင်းသမီးကလိုအပ်ပါတယ်ဝန်ထမ်းအမျိုးသမီးတယောက်အတွက်တော့လိုချင်ရုံတသက်ပါပဲငွေမသုံးခင်မှာမေးရမှာကဒါကတေးရေးရှင်ရဲ့အတွက်အရေးကြီးလားဒါမှမဟုတ်ရင်ငွေငွေရပေါ့ရလန်းအတွက်လိုအပ်လားဆိုတာပါပဲတေးရေးရှင်ရေးမဟုတ်ရင်ကို့အတွက်အကျိုးမြတ်အလားအလာမရှိရင်အဖြုံးမှာငွေမထုတ်ပါနဲ့နေဈေးတတလားဈေးကြီးလားလိုအပ်တာကတော့ဟုတ်ပါပြီ။ဒီလောက်ဈေးကြီးပေးเสียလို့လို့လား။အခြားဈေးတော်တဲ့နေရာတွေရှိအောင်မလား။အခုဝယ်ဖို့လို့လား။ရှော့ဈေးချတဲ့အချိန်မှဝယ်ရင်ကောင်းမလား။ဒါမှမဟုတ်ပိုဈေးသက်သာတဲ့အလားတူပစ္စည်းကိုပဲဝယ်ရင်ကောင်းမလား။ဈေးသက်သာပြီးအရေးသွေးမကောင်းလို့အဆင်မပြေဖြစ်မလား။စတဲ့အချက်တွေကိုထည့်စဉ်းစားရပါမယ်။တွက်ချက်ရပါမယ်။ကိုယ်အတွက်လိုအပ်ချက်ကိုပြည့်မီမဲ့ဈေးအတက်သားဆုံးရွေးချယ်မှုကိုပြုလုပ်ရမှာပဲအလကားရရင်တော့အကောင်ဆုံးပေါ့ဥပမာအလုတ်အတွက်အချိန်မီးဆက်သွဲစကားပြောနိုင်မှုလက်ကင်ဖုန်းတော့လိုတာတော့ဟုတ်ပါပြီဈေးအကြီးဆုံးဖုန်းတွေကိုဝယ်ဖို့လိုအပ်လို့လားဝမ်းရည်အတွက်ထမင်းစားတာတော့ဟုတ်ပါပြီဈေးကြီးတဲ့ဆိုင်မှာစားဖို့လိုအပ်လို့လားကျမ်းမာရေးနဲ့ညီညွတ်တဲ့အစားအစာတွေကိုအိမ်မှာဈေးတက်တက်တားနဲ့ချက်စားလို့ရပါတယ်။၃ပြင်သုံးမလားအစ်စ်ဝယ်မလားဈေးတက်တက်တားနဲ့ပြင်သုံးလို့ရရက်နေသားနဲ့အစ်စ်လိုချင်တာကလည်းဝယ်ရာဟာလည်းအဖြုံးတစ်ခုပါပဲ။ဥပမာလက်ရှိသုံးနေတဲ့ဖုန်းလေးပြတ်သွားရင်ပြင်ကြည့်ပါအောင်။တကယ်လိုအပ်မှအစ်စ်ဝယ်ပါ။အဝတ်အစားဖက်နှက်အသုံးဆောင်အားလုံးအကျုံးဝင်ပါတယ်။၄ချွေတာနေတာလားအတုံးကျန်းနေတာလားလိုအပ်လို့သုံးတာတော့ဟုတ်ပါပြီချွေတာသုံးနေလားစီးမရှိကမ်းမရှိသုံးနေလားဆိုတာကိုသတိပြုဖို့လိုပါတယ်ဥပမာအခန်းထဲကထွက်ရင်မီတာကချွေတာဖို့လေအေးပေးဆက်ကိုမီးကိုပိတ်မသွားရင်ဒါဟာဖြုံးတာပါအိမ်မှာချက်စားတာတွေပိုရှံပြီးအမဲသွန်ပစ်နေရရင်လည်းဒါကဖြုံးတာပါဝယ်ထားတာတွေမသုံးပြေမစားပြေလို့လွန့်ပြေနေရတာလေအဖြုံးပါပဲငါကိုယ်တိုင်လုံမလားသူများကိုခိုင်းမလားလိုအပ်တာတော့ဟုတ်ပါပြီသူများကိုပတ်စံပေးခိုင်းမလားကိုယ်တိုင်လုံမလားကိုကအခြားပတ်စံပို့ရတဲ့အလုပ်တွေလုပ်နေလို့သူများကိုခိုင်းနေဆိုရင်တော့ဒါကအသုံးပါဒါမှမဟုတ်ပြင်းနေလို့သူများကိုခိုင်းတာဆိုရင်တော့အဖြုံးပေါ့ဒါကတော့ကျွန်တော်ကျင့်သုံးနေအသုံးနဲ့အဖြုံးခွဲနေပါဒါပေမဲ့ဖြုံးနိုင်သူတွေတော့ဖြုံးလို့ရပါတယ်ဖြုံးနိုင်သူတွေဖြုံးတာကိုအပြစ်မပြောလို့ပါဘူးဒါပေမဲ့ဖြုံးနိုင်တဲ့အစင်ရောက်မှဖြုံးမှာ6ဖြုံးနိုင်တဲ့အစင်ရောက်ရင်ဖြုံးမှာဒါဆိုဘယ်သူတွေဖြုံးနိုင်လဲကြည့်ရအောင်
ဝင်ငွေကောင်းနိုင်ဖြုံးနိုင်တာဖြုံးတင်တာမဟုတ်ဘူးဆိုတာကျွန်တော်အချိန်ချင်းပြောခဲ့ပေးပါပြီ။ချွေးနဲ့ပညာနဲ့ရင်းထားတဲ့ရှားရတဲ့ငွေတွေကိုမဖြုံးပစ်ပါနဲ့။ကိုကိုကိုခိုင်းပြီးရလာတဲ့ငွေကိုမဖြုံးပါနဲ့။အဲ့ဒီငွေတွေကိုစုပြီးရင်းနှီးမြှုပ်နှံပါ။ရင်းနှီးမြှုပ်နှံလို့ရလာတဲ့ငွေတနည်းအားဖြင့်ငွေကိုကင်ထားပြီးငွေကရှားပေးတဲ့ငွေကိုဖြုံးချင်ရင်ဖြုံးပါ။ဘာမှလုပ်เสียမလို့ပဲယင်းနှိမ့်မြုံနှံမှုတွေကနေရနေတဲ့ငွေဥပမာဆိုင်ကန်းအိမ်ကန်းငှားရကနေရတဲ့ငွေဗန်တိုးရဲ့တချို့တဝက်ကုမ္ပဏီအစုရှယ်ယာကရတဲ့အမျက်ငွေကိုပါဝင်เสียမလို့ပဲလေပတ်နေတဲ့လုပ်ငန်းကရတဲ့အမျက်ငွေစရာတွေကနေမပင်မပန်းရလာတဲ့ငွေဆိုရင်တော့ဖြုံးချင်ဖြုံးနိုင်ပါတယ်တကယ်လို့ကို့မှာအကျွေးမရှိရင်တော့နည်းနည်းဖြုံးချင်ဖြုံးလို့ရပါတယ်စုမိတဲ့ရာဂိုင်နှုံ30ရာဂိုင်နှုံကိုခြံပြီးပုံရင်တော့အဖြုံးကိုဝင်ငွေရဲ့9ရာဂိုင်နှုံကနေ30ရာဂိုင်နှုံကြားရှာထားလို့ရပါတယ်။စုမိငွေမကြံတော့အောင်တော့ဖြုံးနာမျိုးနဲ့ချေးပြီးဖြုံးနာမျိုးကိုတော့လုံးဝလုံးဝမလုပ်သင့်ပါဘူး။ဥပမာကိုယ့်ရဲ့ဝင်ငွေကတလ10သိန်းဖြစ်ပြီးအကျွေးလည်းမရှိဘူးဆိုရင်တော့တလ9000ကနေ1သိန်းကြားကိုအပျော်သုံးငွေအဖြစ်ဖြုံးနိုင်ပါတယ်။ဒါပေမဲ့30ရာဂိုင်းနှုန်းဖြစ်တဲ့3သိန်းကိုတော့အရင်စုပြီးမှပိုတဲ့ငွေတွေကဖြုံးမှာဒီလောက်ဆိုရင်တော့အသုံးနဲ့အဖြုံးဘလို့ခွဲရမယ်ဖြုံးချင်ရင်တော့ဘလို့အချိန်ဘလို့အချိန်နဲ့မှဘယ်ကရတဲ့ငွေကိုဖြုံးလို့ရတယ်ဆိုတာသိလောက်ပြီးထင်ပါတယ်နာတော့တာဆင်းပေးကြတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်ရှင်။နောက်ထပ်လဲကောင်းနှိုးရရာအကျိုးရှိမဲ့ဆောင်းပါးကလေးတွေကိုကောက်နှုတ်တင်ဆက်ဖတ်ပြပေးအောင်မှာမို့စောင့်မျှော်နားဆင်ကြပါအောင်ရှင်။